ကောင်းကြီးတို့မင်္ဂလာပါကျွန်တော်ကတော့ MVA ပေါ့နော်ဒီနေ့မှာတော့ခြေရခွက်ထဲမှာရင်းစိပြိုင်ပွဲကြီးတစ်ခုကျွန်တော်ကကျင်းပမှာဖြစ်ပါတယ်ပြီးတော့နောက်ထပ်ပြောစရာတစ်ခုကတော့ဒီဗီဒီယိုကို YouTube မှာ MVA Channel မှာပဲကြည့်ပေးပါဗျာဟိုက Facebook မှာကြည့်နေလားတောင်းမဟုတ်သူများကျွန်တော်ဗီဒီယိုကိုခိုးတင်နေတာကြည့်နေလားဒါဆိုရင် MVA Channel မှာပဲလာကြည့်ပေးပါနော် Link in Description ပေးထားပါတယ်ပြီးရင်ပုံနဲ့လည်းပြထားပါတယ်ပေါ့နော်ပြီးရင် Like and Share Subscribe လုပ်ပေးခြင်းလို့လို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာပြီးတော့ဒီရလေးနည်းနည်းရှင်းပြသွားမယ်ပေါ့နော်ကျွန်တော်ကလည်းပြီးတော့ Killer Craft ရဲ့ coordinate 180တရားနေပြီးတော့ဒီနာ947တရား1015 echo coordinate ထီကိုမြင်းစီးပြီးတော့ဒီကိုရောက်လာရမယ်ပထမဆုံးရောက်လာတဲ့သူနိုင်မယ်ပေါ့နိုင်တဲ့သူကဒေါ်လာ100ရမယ်မြန်မာငွေနဲ့ဆိုရင်3,800အလောက်လောက်ပေါ့အဲ့တော့တခြားပြိုင်တဲ့သူနဲ့အခုပဲသွားပြောလိုက်ရအောင်ရောက်ရရောက်ရကိုမြင်းကိုစီယူပြီးတော့ဒီနေရာကိုလာကြပါငါလည်းငါမြင်းကသွားယူလောက်မယ်ပြီးရင်နောက်ထပ်စီကန်းချက်တခြားဟာတွေရှိသေးတယ်နော်အဲ့ကတော့ကိုကပစ္စည်းတွေမှာ block တွေယူလို့ရမယ် tool တွေပါတွေယူလို့ရမယ်ဒါမှမဟုတ်ဓာတ်တို့ပစိန်တို့သူများကိုထိခိုက်ဖို့အရာတွေယူသွားလို့မရဘူးပြီးရင် block တွေလည်းယူသွားလို့ရတယ်မတို့မြင်းပြိုင်ပွဲစတော့မယ်မတို့ ready ဖြစ်ပြီလား ready let's go အတိုင်းခုနကပနေရပါမို့ပေါ့အဲ့ဒါ water breathing ပေါ့တော့ကြော်ရေနဲ့မတည်အောင်လုပ်တော့ဖြစ်ပါတယ်အဲ့တော့ 3,2,1 ရောက်တော့ရေးရဟုတ်ကဲ့ရေးရရှိတာကျောင်းတော့ဒီမှာဟာတို့လည်းစောက်ပါဝဲရောက်စောက်ပြီးသွားစောက်ပြီးသွားရေးရရှိတာဘယ်သူမြင်လဲရောက်ပြီးတာကမိုးကြီးတယ်ကွာဘယ်သူမြင်လဲကိုလေးပါသူတော့ဝါဆိုလာကျောင်းကားကြီးကြောက်တယ်ဘာလို့ဘာလို့လောက်တော့တယ်ဘာလို့အဲ့ဒါတက်သွားငါမြင်ရအရင်မြင်လို့လို့ဂိမ်းအဲ့ဒါတက်သွားတယ်ကွာကျောင်းဟောဒီလေဒီဟောဒီလေဒီငါမြင်ရရေထဲမှာလည်းတက်ရှင်ဆိုင်တယ်ဘာလို့စိတ်ဘာလို့တော်ရောဆက်လာငါမြင်ရကော်ဒီမေတီနဲ့တတိတော်ထားဘူးပရော်ဖက်ရှင်နဲ့ချီတာတွေပဲတိုင်နေကွာဒီဘယ်ဘယ်အဲ့တော့ကြော်ကြီးမြင်ရမြင်လိုက်တာ။ဟောတာမြင်ရတာဟာ။တော့မိုက်နေတာ။လာ။ကြောက်သွားချင်။ဘောမိုက်နေ။ဒီထဲမှာကြော်မှမြင်ရမမြင်ရပြဲ။အဲ့တော့တယောက်လေးဖောက်လိုက်။ဘူးနာဝါတော့ဒီပြပါရဲ့။ဟဲ့ရော။ဟာတဲ့ဒီမာ။ဒီချာဟာတဲ့မာ။ဒီချာ။ဟာဆက်ကြည့်။တော့ရောက်တော့တယ်။ဘယ်လိုလဲ။ဘာလဲ။ဘာ။ဒီနေ့တော့တော့ရောက်တော့။ဘာ။နည်းနည်းပါးသာဒီပါရီကြီးဝအောင်။ဒါကဘာလဲ။ဒါကရောက်နေပြန်တယ်။ဘာ။အားရအောင်ရောက်တော့။အားရအောင်ချောက်အောင်ပြန်တော့။ဒါမှလာပြီ။ဒါပါရီလေ။ဒါဘဲကောက်မြင်တယ်ဟာ။ယမ်မီတိုးသည်တူးတယ်ဖာဘဲကောက်မြင်တယ်။ကျွန်တော်မြင်တာ။အဲ့တော့ရှာရတယ်။အော်တခြားမင်းရပြီပေါ့။မပြေးလို့။အဲ့ဆိုဂျမ်မီတိုဒီ2ဆိုရင်1ရော။1တေတော့ကြီးလေပလိုတက်လိုက်တာ။ပတ်သားတက်တာမဟုတ်လေ။ပလိုတက်လိုက်တာ။တက်လိုက်တာမဟုတ်ဘူး။ Foreign Man တေသွားတာ။ဒီမင်းလဲ number 2ပဲတေလား။ဒီမင်းကလည်းဟောပါတယ်။လှုပ်ကြီး number 2 number 1တေသွားကြီး။နိကီလိုဘောကွာ။ဟာအဲ့ဒီရောင်ပျောက်ရောက်ပြီပေါ့။